မင်္ဂလာပါရှင်ပြည်ပစပရင်ရဲ့တနေ့စာသတင်းတို့ထားစီစဉ်ပါဒီကနေ့နိုဝင်ဘာလ22ရက်နေ့မှာဖြစ်ပွားခဲ့တဲ့သတင်းတွေကအချို့ကိုကျွန်မဂျာမောင်းကကောင်းနှုတ်တင်ဆက်ပေးပါမယ်ရှင်ဦးဆုံးအနေနဲ့ပြောပြခြင်းတဲ့သတင်းကတော့လောက်ကင်မှာစစ်ဆောင်ကလက်နက်ကြီးထိမှန်တဲ့သတင်းပါတရုတ်မြန်မာနယ်စပ်ကိုကန့်ဒေသရဲ့မြို့တော်လောက်ကင်မြို့မှာဒီကနေ့မနက်ပိုင်းကအရသားတွေစီးနေလိုက်ပါလာတ
ဒီမှာကြောင့်လောက်ကမြို့မှာနေထိုင်ကြသူတချို့ကFacebookကနေအသိပေးလာပါတယ်အဲ့ဒီရက်သားတွေလိုက်ပါလာတဲ့ကားဟာလောက်ကမြို့ကနေထွက်ခွာလာတာဖြစ်ပြီးပြစ်ခတ်တန်တွေကြောင့်မြို့ရဲကိုပြန်အဝဲမှာလက်နေကြီးတိုက်ရိုက်ထိမှန်တာလို့လောက်ကမြို့ကန်တွေကပြောပါတယ်လက်နေကြီးထိမှန်ပြီးတဲ့နောက်မြင်ရတဲ့မြင်ကွင်းကိုရာယူထားတဲ့ရုပ်သံဖိုင်တွေလည်းလူမှုကွန်ရက်မှာပြန်နေပြီးရုပ်သံဖိုင်တစ်ခုမှ
ကားပေါ်မှာလိုက်ပါလာသူအားလုံးရဲ့ခန္ဓာကိုယ်အစိတ်ပိုင်းတွေလည်းတစားစီဖြစ်သွားတာတွေ့ရပါတယ်။ဒါအပြင်ကားလမ်းဘေးမှာလဲကျနေသူတချို့ကိုလည်းတွေ့ရပါသေးတယ်။လက်နက်ကြီးထိမှန်တဲ့ကားဟာဟိုက်ဂျက်ကားလို့ယူဆရပြီးကားပေါ်မှာလိုက်ပါလာသူဦးရင်နဲ့ထိခိုက်သေးဆုံးမှုစရင်အသေးစိတ်ကိုတော့မသိရသေးပါဘူး။နောက်ကမြို့ခံတချို့ကတော့ခလင်းငယ်တွေအပါအဝင်ဆယ်ဦးခန့်တိတ်ဆုံးတာကိုကြား
media တချို့ကိုဖြည့်ကြားထားပါတယ်။ MNDAA ဟာလောက်ကံမျိုးကိုပိတ်ဆို့ထားပြီးတင်းတော်တဲ့အချိန်မှာတက်သိမ်းမယ်လို့ကြေညာထားတာပါ။လောက်ကံမျိုးတွေမှာတော့စစ်ကောင်စီရဲ့ဒေသကုတ်ကဲရေးစစ်ဌာနချုပ်အခြေစိုက်ထားသလိုကိုကပ်ပြည်သူစစ်အဖွဲ့လည်းရှိနေလို့တိုက်ပွဲတွေပြင်းထန်လာမယ်လို့သုံးသပ်တာတွေရှိနေပါတယ်။လက်ရှိမှာတော့လောက်ကံမှာလာရောက်လောက်ကံကြတဲ့နိုင်ငံတော်ဝန်ကပြည်သူတွေဟာနေရက်ပြန်ဖို့ကြိုးပမ်းနေကြပေမဲ့လမ်းတွေပိတ်ဆို့ထားတဲ့အတွက်လောက်ကံမျိုးတွေမှာပဲပိတ်မိနေကြပါတယ်ရှင်။ဒုတိယသတင်းကတော့ဆယ်ရက်အတွင်းနေကြာဆောင်ရဲစခန်း၄ခုကိုအေးသိမ်းယူထားတဲ့သတင်းပါ။ရခိုင်ပြည်နယ်အတွင်းစစ်ကောင်စီရဲ့နေကြာဆောင်ရဲစခန်း၄ခုကိုဆယ်ရက်တာကာလအတွင်းမှာပဲတိုက်ယူထားတယ်လို့ရခိုင်တပ်တော် AA ရဲ့ဖော်ပြချက်အရသိရပါတယ်။ AA ကသိမ်းယူထားတဲ့နေကြာဆောင်ရဲစခန်းတွေကတော့ဒုံပိုင်၊ချိန်ခါလီ၊ဒုံညိုနဲ့ခတိလစခန်းတွေပါ။ဒုံပိုင်းနဲ့ချိန်ခါလီကရသေးတော်မြို့နယ်တွေကဖြစ်ပြီးချန်တဲ့စခန်းနှစ်ခုကတော့ဘင်္ဂလားဒေ့ရှ်နဲ့မြန်မာအဆက်မောင်တော်နဲ့ဘူတီတော်မြို့နယ်တွေကဖြစ်ပါတယ်။ဒုံပိုင်းရဲစခန်းကိုရခိုင်မှာ10-20ခုစစ်စင်ရေးစတဲ့နိုဝင်ဘာလ23ရက်မှာပဲသိမ်းယူခဲ့ပြီးချိန်ခါလီစခန်းကိုတော့နိုဝင်ဘာလ14ရက်နိုဝင်ဘာလ18ရက်မှာမောင်တော်ကဒုံညိုစခန်းနဲ့ဘူတီတော်ကခတိလာစခန်းကိုတော့နိုဝင်ဘာလ21ရက်နေ့တွေမှာအသေးသေးသိမ်းယူခဲ့တာဖြစ်တယ်လို့ AA ကပြောပါတယ်။လက်ရှိမှာပလောဝါမြို့နယ်နဲ့ပေါတော်မြို့နယ်တွေမှာစစ်ကောင်စီတပ်နဲ့ AA တို့ကြားတိုက်ပွဲတွေဆက်လက်ဖြစ်ပွားနေပါတယ်ရှင်။ဆက်ပြီးပြောပြခြင်းတဲ့သတင်းကဘကိုးတိုင်းညောင်လေးပင်ခရိုင်မှာစစ်ကောင်စီလေကြောင်းတိုက်ခိုက်တဲ့သတင်းပါ။ဘကိုးတိုင်းရှေ့ချမ်းညောင်လေးပင်ခရိုင်မုံဒေသမှာရှိတဲ့ရေလဲရွာကိုဒီကနေ့မှစစ်ကောင်စီလေတပ်ကတိုက်ခတ်ခဲ့တယ်လို့ KNU ဗဟိုကဆိုပါတယ်။ရေလဲရွာတွေကိုနေကင်ပိုင်း10:15မိနစ်လောက်မှာဇက်တိုက်လေယာဉ်နဲ့တိုက်ခတ်ရမှာခရီးကြောင်းနဲ့နေအိမ်တွေမီးလောင်ပျက်စီးခဲ့ရတယ်လို့သိရပါတယ်။ချေးရွာဆေးပေကံလည်းတိုက်ခိုက်ခံရပြီးအရသာပြည်သူထိခိုက်မှုအခြေအနေကိုတော့ KNU ရဲ့ဖော်ပြချက်မှာမတွေ့ရပါဘူး။လေကြောင်းတိုက်ခတ်မှုကြောင့်ရေလဲရွာဖျားကြောင်းမူကြိုကြောင်းပျက်စီးပြီးဒေသခံတွေရဲ့နေအိမ်တွေနဲ့ဆန်ကိုတောင်တွေလည်းမီးလောင်သွားပါတယ်။လေကြောင်းတိုက်ခတ်မှုရုတ်တန့်ဆိုင်ကို KNU ကဖော်ပြရမှာမီးလောင်ပျက်စီးသွားတဲ့နေအိမ်ကိုမီးနှိမ့်သက်နေတာလည်းတွေ့ရပါတယ်။ဗကိုးတန်းရှေ့ချမ်းညောင်လေးပင်ခရိုင်ဟာကရင်ပြည်နယ်နဲ့ထိစပ်နေပြီးအဲ့ဒီဒေသအတွင်းစစ်ကောင်စီတပ်နဲ့ KNU PDF တပ်တွေကြားမကြာခဏတိုက်ပွဲတွေဖြစ်ပွားနေကြပါလိမ့်ရှင်။နောက်ဆုံးသတင်းကတော့ဖမ်းမိတဲ့တိုက်လေယာဉ်မှုကိုအရေးယူမယ်လို့ကယင်းဒီအုပ်ချုပ်ရေးအဖွဲ့ပြောတဲ့သတင်းပါ။ပြီးခဲ့တဲ့ရက်ပိုင်းကကယင်းဒီပြည်နယ်အတွင်းဖမ်းမိထားတဲ့စစ်ကောင်စီလေတပ်ရဲ့တိုက်လေယာဉ်မှုဗိုလ်မှူးခိုင်သက်မှုကိုဥပဒေနဲ့အညီအရေးယူမယ်လို့ကယင်းဒီပြည်ကြားကာလအုပ်ချုပ်ရေးကောင်စီ IEC ကဒီကနေ့မှအသိပေးကြေညာလိုက်ပါတယ်။နိုဝင်ဘာလ17ရက်ကကရင်ပြည်နယ်အတွင်းလေကြောင်းတိုက်ခိုက်မှုလုပ်တဲ့စစ်ကောင်စီရဲ့အပေါ်စားတိုက်လေယာဉ်ဟာပြတ်ကျပြီးလေယာဉ်မိုးနှစ်ဦးလေဒီနဲ့ခုံချထွက်ပြေးသွားခဲ့တာပါဂျက်တိုက်လေယာဉ်ကိုပြစ်ချနိုင်ခဲ့တယ်လို့ကရင်မျိုးသားများကကော်ရေးတက် KNDF ကထုတ်ပြန်ထားသလိုစစ်ကောင်စီဘက်ကလည်းပြစ်ချခံရတာမဟုတ်ပဲလေ့ကျင့်ပြန်တန်းနေရင်ဆက်ချုပ်ရင်ပြီးပြတ်ကျတာလို့ညွှန်းဆိုထားပါတယ်။အဲ့ဒီနောက်ကိုရဲ့အကြမ်းမှာစစ်ကောင်စီတိုက်လေယာဉ်မိုးဗိုလ်မှူးဆင်းရှိသူကိုဖမ်းမိခဲ့တယ်လို့NUG ကကွေးဝန်ကြီးဌာနကပြောထားပါတယ်။ဝန်ကြီးဌာနရဲ့ထုတ်ပြန်ချက်မှာတော့ဖမ်းမိတဲ့လေယာဉ်မှုကိုဓာတ်ပုံနဲ့တကွဖော်ပြထားပြီးစစ်ရာဇဝတ်သားလို့သုံးနှုန်းထားပါတယ်။
ဒီနေ့ကတော့ဒီမြောက်နေစဲလို့သိရပါရရှာ People's Spring ရဲ့တနေ့စာသတင်းတို့ထားစီစဉ်ကိုတင်ဆက်ပေးခဲ့တာဖြစ်ပါရရှာ နိုင်ငံရဲ့နေရာဒေသတော်တော်များများမှာတိုက်ပွဲတွေထောက်ခွဲမှုတွေပောက်ကွဲမှုတွေဖြစ်ပွားနေပါတယ်ဆက်လက်နဲ့ပစ္စည်းကျွမ်းကြံတွေကအနည်းရှိပါတယ်ရင်းနှီးကျွမ်းမှုမရှိတဲ့အဲ့ဒီလိုဆက်လက်နဲ့ပစ္စည်းတွေကိုကင်တွယ်တာနေရာရွှေ့တာထိုးစွာတာအရာဝတ္ထုတစ်ခုခုနဲ့ပစ်ပောက်တာတွေမလုပ်ပါနဲ့အမှတ်အသားပြုလုပ်ထားပြီးတော့မိမိတို့ယုံကြည်ရတဲ့အဖွဲ့အစည်းတာဝန်ရှိသူတွေကိုအသိ